Twilight over Burma, My Life as a Shan Princess or Sauko, Sianaiwa Nibido, Diantakaka Mahadevi Satu Sani Sore, Amine, Badajan Sotare Sauko, Pajabi Domapare. Twilight over Burma, A Kante, Sanye Nuitre Yue. မုံပြပြအာယုန်နဲ့ခင်ကိုထွင်ပါလျက်ရုတ်တရက်ကြားလိုက်ရသောတဟောက်တဟန်းအမိတ်တံများနေတဲ့ဆက်ထဲပိုင်ဆိုးပိုင်နေဝင်ရောက်လာသောစဖနတ်တံများလွန်ခဲ့သောနှစ်များစွာကပင်တနေ့နေ့တစ်ချိန်ချင်းဒီတံတွေကြားရလင်ကြီးကိုသူဆန်နေမျောလင်ကြီးသာသူနေ့တစ်ချိန်ထဲမှာပင်သူမနဲ့ဟော်နန်းသခင်တို့တန်းတန်းလွေ့လွေ့မှတ်မြင်လာခဲ့ပါသောစိတ်ကူးအိမ်မတ်တို့သည်လေအိမ်မှာပင်တစားတမုံစီ ပေါက်ကွဲလွင့်စင်သွားပြီကိုမူသူမတဘောပေါက်လိုက်ပါ၏ယခုဒီဘောဟော်နန်းရှင်စော်ပွားလေးဆက်ကြဆိုင်လဲညအိတ်ညနေခီးသွားနေခိုင်တမင်းငယ်နှစ်ယောက်သည်လဲသူတို့ဖခင်အိတ်နေကြခရင်တစ်ဖက်ချမ်းတွင်အိမ်မောကြနေကြရာလေးသားဆောင်မတ်မှတင်းတိမ်ချတာတော့ပြတင်းတကားကိုဖြင်းညင်းစွာသူမဖွင့်လိုက်သည်သူဆန်နေမြင်တွေ့လိုက်ရသည်ကဟော်နန်းအရင်တစ်တိုင်းပတ်လဲရင်ဝန်းရံထားသောစက်ခမ စစ်ယူနီဖောင်းနဲ့လက်နက်ကင်ပမာစစ်သားရပေါင်းများစွာကိုမြင်လိုက်ရသေးတွင်ကြီးမားသောနေရန်တတိုင်းကြီးကတက်ရှိမကောင်းဆိုးဝါးကြီးတစ်ကောင်ဖြစ်ပြောင်းလဲသွားသလားထင်မှတ်လိုက်ရသည်စစ်ဖက်နှစ်သားများသည်အမိတ်ပေးတဲ့နောက်သို့လိုက်ပါလာသည်တကယ်ကိုမယုံနိုင်ကြပါလားပြီးတော့သူမတယောက်တည်းတို့ပဲမယ်ကိုကိုမမတ်ဆန်လာရင်အသက်ပြင်းပြင်းတစ်ချက်ရှူသွင်းလိုက်သည်သူမ၏ခင်မွန်စော်ပွားလေးဆက်ကြဆိုင် တမင်းငယ်နေရောက်ပြီးတော့တီဘောနယ်မှာရှမ်းပြည်သူများသူတို့တွေရှေ့ကမမမရက်ပေးဖို့ဥပရိမဲ့ကျူးကျော်ဝင်ရောက်လာတော့လူရန်ကလက်နက်ကင်များနဲ့ထိတ်တိုက်ရင်ဆိုင်မှုသူမအားတင်လိုက်သည်ဟော်နန်းအောက်ထပ်သို့သူဆန်နေဆင်းသွားသည့်အခါအဝင်ခန်းမှကြဲကြီးတွင်တတ်တော်ဆောင်လူယုံတော်ကြီးဦးပေါခေါင်နှင့်ဟော်နန်းလုံကြုံရေးဝန်ထမ်းတစ်ဒါဇင်များသူမကိုစောင့်နေကြပြီးဦးပေါခေါင်က သူမအလိုလျောက်သဘောပေါက်ထားသောအခြေအနေတစ်ချက်ကိုပြပြနေသည်။တီဘောတနယ်လုံးကိုပမာစစ်တပ်များကထိန်ချုပ်လိုက်ပြီးအရှိဟော်နန်းကိုဝင်ရောက်ရှာဖွေဖို့သူမ၏ခွင့်ပြုချက်ကိုတောင်းခံနေရာစိတ်ထဲတွင်ဖြင်းကနေတစ်ချက်ဒေါသထွက်သွားပြီးလက်နက်ကိုလက်နက်ဖြင့်တုံ့ပြန်လိုက်ချင်ပါ၏။သို့ပေမဲ့ဟော်နန်းလုံချုံ၏အဖွဲ့ဝင်များနှင့်အခြားသူတို့၏ကံကြမ္မာကိုထည့်ထွက်ဖို့လိုသည်။ပြီးတော့ သူမခင်မွန်ဤဂုံတိတ်ခါကိုထိမ့်သိမ်းဆောက်ရှောက်ရပါလိမ့်မည်။သူမခင်မွန်မရှိခိုင်တီဘောနယ်သူနယ်သားတို့၏အားထားရာခိုးလုံရာအကမ်းလမ်းပြုစရာဆိုရွေသူမတယောက်ထဲရှိသည်မဟုတ်ပါသလား။ဒီရီအားလုံးထက်တမင်းငယ်နှစ်ယောက်ဘေးမတည်ရန်မကားဖို့နှင့်တမီးတို့အဖေကိုသူမဆောင်ရပါလိမ့်မည်။ယခုအချိန်လောက်ဆိုဆိုင်းသည်လဲရန်ကုန်မှထွက်ခွာပြီးတီဘောတို့လာရန်လန်ကုလမ်းမှာပင်ရှိနေပါလိမ့်မည်။ စစ်ဗမာတာဝန်ရှိသူနှင့်မျက်နှာချင်းဆိုင်မှုပြင်ဆင်မိသည်နှင့်ဟော်နန်းလုံချုံ၏အဖွဲ့ဝင်များကိုဦးဆောင်လျက်ဆန်အိန်တော်ပြင်သို့သူမထွက်လိုက်ပြီးစစ်တပ်များကိုပြစ်တော်မိဟန်ဖြင့်အသက်အနေထားကိုင်းဆောင်ထားကြသောစစ်သားများရှိမှအရာရှိများနှင့်မျက်နှာချင်းဆိုင်လိုက်ပြီးဘာကြောင့်ယခုလိုဥပရိမဲ့ကျူးကျော်ဝင်ရောက်လာရသောအကြောင်းရင်းကိုမေးလိုက်သည်တို့ရတွင်လက်နက်ကင်အရာရှိများထံမှစကားမေးမယား အမျိုးသမီးတယောက်ထဲနှင့်ကလေးငယ်များသာရှိနေချိန်တွင်ယခုလိုတရားလက်လို့ကိုထီးလက်ရောက်ကျူးလွန်ခြင်းသည်မလုတ်သင့်မလုတ်အပ်သောအမှုဖြစ်ကြောင်းဥပရိနှင့်အညီရှင်းပြပါတော့လဲလက်နက်ကင်များကအာစင်းနှုတ်စင်းနှင့်တုတ်တုံမှမလုံနိုင်ငံခြားသူအမျိုးသမီးတယောက်ထံမှဆင်ဆက်သူတို့မျှော်လင့်ထားကြသည်မှာညရဲ့နေမျက်ခွတ်တိုးရှိုးတောင်းပန်တမ်းများသာဖြစ်တော်လဲယခုဆက်သူဆန်နေကပမာစကားကိုအရေးလဲအပတ်စီအောင်ပြော၍
Tumaga alomabe. Now mother cock out like baladi. Tarosa uba conga. Honan long chong ye dapa window e. Tanak kaya no go. Turotan rap young baby pitole. Young and dreamer. Tamayuja she need of jessie pisiani, sire sana no go. Segwin sabomabia. Say no duria tama e can jejigo. Chang you chang yamajan sharp windy jaddy. Chamima gozo jimiago landlord jaddy. Babula yam yane, a pia umwins and other biro jimia. Sows and now one a yamia. Joswa so. He choked at the coolon when got out of Jubiaro go. The chachin see, Sissy Jaddy. The near yare. Jubia pit ponado a yard cugo, shiny bon yaddy. The rope pagumia deji meji shiny javale. Mapina missy nigh. Say a not a long net shiny jaddy go jean. Do sunny, say show tree laddy. ไยเยซะเยไหนดอตะจัดเดียวกะคะยิงกว่าจုံตะชองเนี่ยม่วยยาโซฟารูโกทูซวานิยามาสมอรินจินฮาดอตะไลซันยกกะลีมะโกบาตะยုံมะจันทูซวานิบีตะเนียยอกตรึงกะซาเสียยกจีเดียวโกคะยิงกว่าเปทูผ่องไลยาอยกตรึงมาตดทาดออเวซามะอเปญโตถั่วจายิเวจันเจกงจาติรึงเบ้มาสะตามะกะตะฮีฮีตะฮาฮายีเสียลงเนจาติ ကျိုးကျိုးကြကြမကြံတအိမ်လုံးရှာဖွေပြီးနောက်သူတို့လိုချင်သောအရာတစ်ခုမတွေ့ကြသည့်အခါတက်ဖွဲ့ဝင်များ၏ကာနယ်လုတ်သူကသူ့ဆန်ဒီကိုမေးလိုက်သောမေးခွန်းကြောင့်သူမတန်တရားများခိုင်မာသွားသည်။စောပွားဆက်ကြဆိုင်မမရှိလေ။ချုပ်တို့ကိုခမည်းပြောနိုင်သလား။ယခုမှသူတို့ဘာကြောင့်ရောက်လာသည်ကိုသဘောပေါက်လိုက်သလိုသူမမျှော်လင့်ရသောမျှော်လင့်ချက်တစ်ခုကိုစုပ်ကိုင်းမိလိုက်သည်။ရှင်ကိုချီ၍လက်နှစ်ဖက်ကိ
ပြန်ဖြေလိုက်သည်ကျမခင်မောင်ကရန်ကုန်မှာလွတ်တော်တက်နေတယ်ရန်ကုန်မှာမရှိဘူးကျုပ်တို့တပ်ဖွဲ့တွေရှာတာမတွေ့ကာနေကရှူးရှူးရှဲရှဲဒေါသကြီးနဲ့ပြောလိုက်တော့လဲရှာမတွေ့ဘူးဟုသောစကားကြောင့်သူ့ဆန်နီစိတ်သက်သာရာရသွားသည်ဒါတော့ကျမမသိဘူးလေဒီမှာလဲရှင်တို့စိတ်ကြိုက်ရှာဖွေပြီးပဲခက်ဆက်ဆက်လေးတုံ့ပြန်ရင်နေရာမှသူ့ဆန်နီထွက်လာခဲ့သည်တမင်းငယ်နှောင်ပဲရောက်နေပါလေ။ဆိုင်းကိုသူတို့မတွေ့သေးဘူးတဲ့။သို့ဆိုရင်ဆိုင်းလွတ်မြောက်နေသေးသည်။ဆိုင်းဤရန်သူတော်ကြီးဘုံနေဝင်ဤကပိုက်ဆောင်တပ်ဖွဲ့ဝင်တွေလက်ကလွတ်မြောက်နေစေ။ဝမ်းသာစရာသတင်းစကားကိုတမီးတို့ကိုပြောပြရအောင်မည်။သို့ဖြစ်ရင်အရာရာသည်ပုံမှန်အတိုင်းပြန်ရောက်လာလိမ့်မည်။ဆိုင်းနေနဲ့လက်တလောတာဝန်ယူဆောင်ရွက်ရမည်အလုပ်ကိစ္စတွေလည်းသူ့ဆန်ဒီခေါင်းနဲ့ဖြတ်ခနဲရောက်လာသည်။ဆိုင်းဤ time mining ကုမ္ပဏီမှမှာယူတင်သွင်းထားသောစက်ကရီယာတွင်မကြခင်ရောက်တော်မူ။ဘောဂျိုစားထုတ်လုပ်ရေးလုပ်ငန်းသည်လည်းအလုံးစားဖို့အသင့်ဖြစ်နေသလို Rycor တွင်စံသက်ထားသော coffee စိုက်ပျိုးရေးကိုလည်းတိုးချဲ့ရအောင်မည်။ထို့နောက်တီဘောဆော်ဘွား foundation မှတာဝန်ယူဆောင်ရွက်ပေးနေသောနိုင်ငံခြားပညာတော်သင်အထွတ်ကျောင်းသားတွေလည်းရွေးချယ်စရာရှိသေးရာ။ဆိုင်းတယောက်တည်းသာလည်းမဟုတ်ပါသူမကိုယ်တိုင်လဲတီဘောနယ်သူနယ်သားအပေါင်းဤလူမှုဘဝဖွံ့ဖြိုးတိုးတက်စေဖို့စီမံကိန်းအချို့ကိုကြီးကြပ်ဆောင်ရွက်နေသည်စာသင်ကျောင်းတစ်ယောက်ဖွင့်ပြီးအင်္ဂလိပ်ရှမ်းဗမာစကားများသင်ကြားပေးနေသည်မိခင်နှင့်ကလေးသင်ငယ်များအထက်ကိုကြီးဆောက်ရှောက်၏အသိဉာဏ်ကိုလည်းထူထောင်တာပြီးတီဘောနယ်သူနယ်သားတို့ဘဝဖွံ့ဖြိုးတိုးတက်ရေးအတွက်သူမဘက်မှစွာရှိသည်များလှုပ်ကိုင်းနေသည်အချိန်ကာနက်နက်၈နာရီများရှိပါတော့လဲယနေ့1962ခုနှစ်မတ်လ2ရက်နေ့မှာမူနေတာရှေလျာလွန်လေစွာနနတ်စောစောကဗယုံဗယံထိတ်လန့်စရာဖြစ်ဖြစ်တို့ပြည်ဆောင်သွား၍ပုံမှန်အနေထားပြန်ရောက်သွားပုံရတော့လေအခင်းချင်းတချို့ပြောင်းလဲသွားသည်ဟော်နန်းကိုဆောက်ချောက်သောရှမ်းမျိုးသားလုံခြုံရေးအဖွဲ့ဝင်များနေရာတွင်ဗမာလက်နက်ကိုင်စစ်သားများဖြင့်အစားထိုးလိုက်ကြသည်ဖြစ်၍ကာကီရောင်ယူနီဖောင်းနေရာတွင်ရင်းညိစိန်ရောင်တွေရောက်လာရာသူတို့၏ညိုညင်ညင်အသားရည်နှင့်ယူနီဖောင်းရောင်ကြောင့်ဟော်နန်းဝင်းကျင်တစ်ခုလုံးပို၍မှောင်သွားသလားထင်မှရသည်ဆိုင်းတော်မှစဖို့မူကြီးစပိန်ဖြစ်ဈေးမှပြန်ရောက်လာသည်တွင်မူခေဆောင်ဆက်သားများကဈေးချင်းနောက်နှစ်တစ်ခုလုံးကိုနှိုက်ချွတ်ရှာဖွေစစ်ဆေးကြရာအဆိုပါပြုမူမှာဟော်နန်းတွင်မှလူများလွတ်လပ်စွာဝင်ထွက်သွားလာခြင်းကိုစစ်တပ်အဖွဲ့ဝင်များကထိန်းချုပ်လိုက်ပြီဟုသောသဘောပင်ဖြစ်၍ဤပြုမူမှာစတုစံဒီအဖို့အထိတ်တလန့်ဖြစ်စရာအကြောင်းမရှိတော့ဘဲမခံရနိုင်သောသားဖြစ်လာသည်။ဘာရီဖြစ်ကုန်ပြီလဲ
Radio Punji Pianole, Pongman Tai, Nana Chenga, Titan, that season with Jani Adi, Tobime, Terin Sagamu, Yakuti Yam Ladi, Shango Matanga Jinata Fong Sati Dire, Shango Yatai, Sign Deco Nija Ancient, Maysui Jimmy Sato Yaladi, Tobime, Tutika Tamapa, Tong Long Nehan Dudi, Tinimana Page, no root in Long was Sitari, Lanlo Shaku Tari, Sango Duru Lushini Jari, Tasso. သူတို့ကိုရှင်းပါပြောလိုက်လေကိုကျင်မီဖုန်းလိုင်းထဲကအတန်းကိုအားမလို့အားမရဖြစ်လာပြီစကားပြောခွက်ကိုတေးကသူ့မအောင်မိလိုက်သည်မနေ့ရပဲဆိုင်းပြန်သွားပြီလို့ပြောလိုက်တယ်ဒါပေမဲ့သူတို့ကကျွန်တော်ပြောတာကိုမယုံကြဘူးအိနိုင်တယ်လီဖုန်းချိုးပြတ်တောက်သွားတော့လဲသူ့မသိကျင်တာကိုကြားလိုက်ရသည်တေးကပေါင်းလဲဖြစ်နေတော့တောင်ကြီးမှဆိုင်းအမတော်ထံသတင်းမေးဖို့အစီအစဉ်ရှိသည်ကိုသူ့စံနေသေးချာရရခုလောက်ဆိုတ
ตัวเมย์ชั้นฟัดเรียบีรังสุมยาอีอัตเทนกี้ยามยูโรปเชื่อป่าโตตามจีมยูไนกาแต่ละฟงไลเมย์สะตัวราเจมิชิวีไซน์แทนแต่ละฟงเพียสงสารยุบมียาไนตัวเพียเลียนลาโชลิเจตัวตัวบุตุมาสงเพียไลดีจะบัลเลียนนะเจมันเลียดาวจีลาโชคีเซียนเพียเจส่วนในตัวเลียนดีฉันเอ็ดนายเรียนสายยามีพิเวอโซวาเลียนเพียสายปาลานายดีตัวดีมโห สายอีอดุนยิมูไลปาลานายดีเชื่อสวาซงประตูมาไม่ดุเลียนเอาสายเนี่ยประตัดต่อตระเรนสกามยาปาลานายกองป่าอีตัวเบเม่ต้องนายมีอาเชียนยานิดเดียวนั่นน่ะสาซาบุซีเซนยุ่ยจังตัวบุเป็นเซนิตต่อตมิโรทันช่างลากเกดีนั่นน่ะซอซอกายยกตัวเตะเพียบจะดูกูแต่มีเงียบยาลงลงลาลียามาตีลายยมยามะกะเชคูเกิดกามาจีมา ลงจงยิ่งเศร้าหนุ่ยยูนิฟอร์มยาวมีปังตัวดีกว่าเป็นตรีมาพิมพ์มีจ้าเว่มาจีเป็นจีเอาจริงป้าปีกเลี้ยงเนี่ยลุ่นแล้วจะชวนซ้อพี่ล้วนสอกระซานิจ้าดีกว่ามียาดีค่ะทุนนี้จ้ะปัจจามาส่งเจนตุสันนี่พิมพ์มีดีแต่มีเงี้ยเลี้ยงอีนั่นมองตัวสเปนเนี่ยพิมพ์ยินดีดอมยาเซนเอวังวังเสียสักลิมยากาตุลูพากิงอุตรียาจีดลูพิวยัวยัวตายเนี่ย อุยอบ้าสันดอมยันหนาจ้าเป้าดูกาเลยไม่ดูตัวมีเงียบเสียจังเช่นนี้ปองเรื่องลาบ้าอีอายองอีเนจิโนเลียนยามยากาเพียงแต่ปิดตัวกับปงเซนลูดี้อันนี้บ้ามันเป็นเป้าจีมยามาทั่วเชียงไคเว่ทำเป็นสากันอันดุนสีอย่างเดินสีเล่นนี้ดอสบวยกันละทายโนอปอสวยๆเพียวๆจานิจ้าบ้าตอนเลยสายมิชิดอทำเป็นสากันกาตุสันนี้พูเช่าแค่ยิงวยไปกองลาบ้าอี ลูกยังนั่งเสียงทำเป็นซาจะเวชจีเรียนมาทางโน้เวตีแต่เป้าบงจะเวมาตุมาทางไหนพี่เสียงน้องมูจังก้าอู้จ่อเรียนเป็นเส้นเบิดาตอนนั้นสาโกอธิมาพิวตีเนี่ยเพียงคำนี้เลยยะอู้จ่อเลงาตุมาโกอาจจะมีปัญญาเลยดีตุมาจ่อเป็นเส้นเบิดาตอนนั้นสาโกอากงเส้นซาจะจริงดีโกตุสันนี้ตีบาดีอู้จ่อเลงาตุเชนนับไปอีอามูกิสาจิงเงรุโกเนปังยาสวาตุสาชิชิทางเงดู ตุขานาโกตโกล้องเหนื่อยเลยเสียงมันจะกว่าเสียงอาจารย์อุจจาร์พี่ทูราพี่ตุโกตุเป็นอันนี้จริงไงตัวเดียวมาลุ่มยำในตัวพี่เฉินชิตุมีตัวชี้เสียอุจจาร์เลยจะจ้าต่อยงจีมูกาตุมาเฉลี่ยมีกุศลาบีนั่นน่ะสาโกซาเจนเซชิลาดีแต่ที่เนี่ยไงซาบีน้าป้ามุกมีเงินจะจ้ากูมาลากาอยู่ตัวผู้เพียงไก่เสียงนอเชมาจะกาดามยาจ้าลายาดีสายเลยมาเพียงไง ตุสันนี่อีกูยี่อยากชีเรนเลยจะการจะซีเรตาชีเว่ฉันก็มองดูการแต่งงานกันตุสันนี่สิ่งที่ว่าโลเลียวตีไรบ้าบีตุรุลาจับยามาบีเสียงอีโนชิสวรรค์จันปงตระนั้นเล่นเดชาวลงลันนักกายประมาณสตาร์วีเจมเจเจปีนี้บีอยากชีตงยองกาอุบะคังโกเสียงอีลงจงยี่อพยพวิญญาณเนี่ยการไรบ้าอาลงตอนนี้อยากเรียนรู้สูบบุอเมนเป็นนี่ดีตุสันนี่เลยชัดเจนไหม ก็เลยเงี้ยนี่กูจ้างปู่ปู่เทนโนกูพี่พี่เจนเอ็งเชื่อชวนลาเกดีเว้ยแชมป์ยูดาลงจงยี่อพยพวิญญาณเนี่ยการไรวารุกูสุดท้ายเนี่ยก็เล็บจันโจโจเว้ยตั้งแต่เจมยานเนี่ยทุยยังในจารีกูมีลายยาดีและในการเสียดารุยอัตุทางอันนี้สะดวกกูแชมป์ลงจงยี่อพยพวิญญาณก็ตั้งแต่เฉลิมยามาชวนไปเจ้าแค่นี้นายจ้าบาตอเลยเชื่อคุณหลงนายเจมโบจ่ายยังกามุมยูกูตุสันนี่เชื่อสัตย์ทีมแค่ไหนเนาะ ฉันว่าอะไรซะฉันว่ามาดีลุลุกปังกวนมิชิว
Sato Sani Odango, Sabodiaga, a main tampin dopian like thee. Tanya she a lurigo pemu joma, a main bar. The water nailongo, chokdori, thing like thee. Kamaya goye yashin a guard rival go less his evil. Tana jogo chodo called Abby. Do we may, Sibo is a gago, a shank you say him a piabe, saying no longer ye a penny, motor guard rival go abbe like thee. Shino may man a clear to a bama same a booja bunny. Tamaya swim you dajan ni look you say bame. Sadu san is a gas on the knee, Sibo ga, a song with the yadi do do logo piansadi. Mahadewi. Attack up be like the aming or natama, joke papyame. Ganesiga, a two quim yujamiave, a she honang am hardoe, talking machine. Needy ede goma, drigwim machine. Telephone pioguim machine. Honando yamla do samyago, dapwe wim yaga, sesaji mada, lakayami. Piro bajandile. Sato saniga, isa swami like the ring. Majano babu who. Sibo ga de yoda de bianjabi now. Shingo ti kango molia. San ain't no drin, the lantern lanwin dadima. Bojang jang ame anamia alongo. The sasi, the monsi, chipia like the ala, temaya badole. Egane ya di karimu. Mia yi bam yaga, dumam ya woma, lulia season la jabai. A piema lanaga in some setam yago, such as I'm a mia dole. A kantakana shi do, watianga, gentangle e. A piemba town lay down way, Lula, Kapian Shari, some Jenny Jadi go dinia. Iniama trapibo so di malo, wama pian and the low. Pibo juza di ne, Chachin tapian and the gule, Luegoza the pop bound nine mai. Nido she say, Iniama lo pianpo, Nilan Shayami. Chisanin it to the middle champion, I meet Lango Shapuya Valini. Lumai Luyanga relo, do go pansy daddy go. When you jog go, jump jabby, do go, lo babo, down so billingy. See me ubre dogo, laser like na jabo, sip at a jigger rego, nyon jammy pia. Manat molin ye, do drum your lens yam yashi lana my ee. Shaku doga, nyaji, song song chopi mo. Nana drain, and the other dropping inside nine mo, exa omni pia. Mapia warren, Johnson chase and you lay like badole, exa you gamma pio. Chimyaga do we win it okay, we now shan nijaya. Long at all, la nengega. Selling petty go be, now die ya jinjin penny. Nadi piama only tolego, three near my ye. Anna bana come a champion apo juza bado lem army. She can a aim a bioli don yam yasolin. Three pian may ye apio tada dole. Janina poor remo. Say ta letter apio wood in it da. Pisini do do caro pit pio jimishi. ลักษณะการเสียตาฤกาตู้โกอาจารย์ปะจัดตะคุมาไม่ใช่เป้พั้นซีตาจาติลงแก่ดอเนอเนเงกาชั้นปี่เนญญาตรินอุเรศีกันเนปะตัดฤมิมิเนสัจจะอานาบายโนมะจากะนะไถ่ไถ่ยินไซมุญญาชีเก๋บาดอเลพยัตนาจีจีมามาไม่ใช่เก๋ยะคูตองกามิมิซีลาดอมอดอกาโกลักษณะการเสียตาญะกาเป้สุตาซีฤมิมิโกเป็นอาตมะฉုံนองฤบาทุญุเนยามา ลูดูเกเมียเซซคันตะเนียซีโตขอส่งลาจายะชะเนญญาโพตูโลจินทอภีโกมูเจ้เปลี่ยนรวยส่งจั่นนี่ตอตามันเสตตามญาฉันมะเมียนายจองโกเลตบอบองนี่ติตีนาวตูอตรีโรตุสันนี่ทันยอกตวาติตุสันนี่กาออสเตรเลียตูผิดตอเลช่องนอกสะดงบาเกยามายะคุตะมีเนียวยาติอธิสัจช่องเนญญะเปนปองเนงเกจาบิยะคุลองโซตูมะเนตะมีเนียวโตไอ้เปียวนี่ยอมิ ไอ้ยาชิชิคณะโกอโชเสตตวยๆเปียงๆเนี่ยญาไอ้ยาวนเลียนคาที่จาณีดอนีญูยาวสะเป็นชีจีโกพุมีโทยฤกริบาสร้างจ้าတွင်คุยๆเล้ไอ้เนี่ยแต่ตอตุมะยกปองลวาโกสายเมียนยาวนี่ดิมิมิอภังกันยาติตะเถิงโกจาลินตุมะเนี่ยเพศสะสุกนาจีสวาดอดาเนี่ยต่งเปียนมาตวยจีมีไลต้ายสายจีนั่นมีดิสายมะมาตุมะโกฉิกะยะดออาจารย์เตียะมะสวาเนใส่แต่จั่นคายจีนดิเลตะจังบาวนเลียา ชะคุโลเฉิงคาမျိုးတွင်လုတ်တဲ့လုတ်ထိုက်သည်တို့ကိုသူမအနေနဲ့ပြက်ပြက်တာတာလုံနိုင်လိမ့်မည်ကိုတွေ့ရင်အထင်းကြီးလက်ဖြစ်ခဲ့ရသောယနေ့အဖို့ဥဆုံးကျင်သူပြုံးလိုက်မည်သည်သူဆန်နေနဲ့တမင်းငယ်နှစ်ယောက်အတွက်တနည်းနည်းဖြင့်ဘေးကင်းလုံခြုံစွာရှိနိုင်သည်ဆိုတော့လေသူတို့တွင်နဲ့ပြန်ဆောင်တွေ့ခွင့်ရှိမရှိကသူ့ဘက်ကမသေးချာတီဘောနယ်မှာတောတောင်ရှုံမြောင်များကြားသူနဲ့သူဆန်နေတို့တော
Tì rong ngà, tù gà tà tù yàn vè xà phuè yên, tù sàn dì gà tò tè khuà rì xà phuè yên. Nhà khá, wà rè lì tà lòng nè ế xà khè bù bà yì. Lòng nhò yè tà phuè nhà gà, tù rù bà wèn jè mà wè yàn sàu chàn nè jà dì tài. Xè khù lò tù gò thèng jò chèm jò mò hò. Tò gà nùy ànì yè gà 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 Shaku, tu ma yi a chi chuin wi ta tu go, a pe mia tu luan ni ba bi le. Shaku ka, tu go ne teng si mi di lan de ku gu go, tu ma ni ni sha puin an yin shi mi shi mi di nang do le. A yi chong li, tu ma ba ka mi di ka ma jakwa chen mi shi di go mu tu di ba yi. Palau cha cha yi biao da di mi di, nya di di si ni se. A te bian ba ma, sao ta pua wen do yi a tam ba lan do ga ma cha ya ro. Do be me, te chuin lu di ao yang ni di go, ပေါင်ကြီးမဲမဲနဲ့နိုင်ပင်သူတည်နေသည်ချက်ချင်းသူထထိုင်လိုက်သည်ယူနီဖောင်းဝတ်တူသူ့ကိုအနေပေးမိသူလားကိုညီမိသူလားမသိနိုင်တတိနှစ်ငိမ့်တဲ့နေစင်မှာပင်ထိုးသူကတီတို့ပြောလာသည်ဆရာကျွန်တော်ကဆရာကိုစောင့်ချက်နေရတဲ့ရဲဘော်တယောက်ပါဒါပေမဲ့ကျွန်တော်ကကချင်လူမျိုးတယောက်ဖြစ်ပြီးကျွန်တော်ရဲ့ဘာကြီးကလည်းဆရာရဲ့ဟော်နဲ့လုံခြုံရေးတပ်ဖွဲ့မှာတာဝန်ထမ်းဆောင်ခဲ့ပါတယ်ဘ
nhìn chân lộ bà. Đáp chế khám nhá chân hồ khó thông nảy lộ là. Mà hậu phù xì à, đá đó mập chân nảy màu. Đáp bế mê, tì bó gà mà hà đều vì xì gồ sàn dòng chân hồ bộ vì nảy mà đi. Bí là thì khuyên yê gồ lật lộ mà khám mộ sàn chạy chân sông phía lại bí. Ít xám chạy gần mà xa yà rìa gồ sâu dù lại đi. Lát xì tù yên sàn nìa thì chỉ nề gồ mì tù mà mà đi. Chạy khu giá thì, tù chuẩn lúc nhau yên lần xa chân này đi. Kachin yé bó gà xì bó lì lì gồ mì nhì lại yà. Nì xì xì mông bia bia lì nhàm phía gặp nhà gà tì yê chá lại đi. Thang gô yà chào sàn nè mạch lãn nè yà. Tù sàn nì. Cô gồ bà thùm nhu sức đẹp sạc khăn khu mà phá nà chá rè. Chà mai yê chì nè gào nè. Kachin mưu tà yé bó gà bè xa y đê bì bì xa gô. Tì bó hò nàn tù tà nì nì phía yà ảm bó bì bà mì ạ chàng gà rì bè yà. Xa ngạc ngùi đi à thâu bì tì rè. Kachin yé bó gà xa khu lô tù bà gà xong ra yà chàng tì. Nguy lô chàng bì mò hò bè. A phì nè khán tàu nàn đì tà bì tù tù ưu nè phía cô nhì chàng phía chàng nhàn sò yuè. Chà gà nè lè thọt tà lì tì. Mà mai nì tò tè ngè ạ truyền. Tù tù ưu rì chàng nhàn nì gà yà tì trái. Xa xa khá thà. Mio lên chà phía tà chua lan xa nè tì. Thu nì mình gà phía phía đồ tì lè tù gà nè phía yàu là tì. Sáng yì ạ cô tì. Nâng nạc lì nàng yì gà bè. Sàng mưu tà lòng dòng yì gàm xì xì vui tà yàu phô ị mạ thọ khóa tòa chá. Mà yì rò thà mạ chá tì yà tập chê. Nâng nạc xà xà bì tì nè. Hè hù lì dạy tù mò đò gà bè thò lạ gà yà. Tàu chì mưu lãm mạm nhà bò rè. Lãn nạc gàng xì tà ấm nhạc ấm nhạc gù. Thu rù chá chá tùy yà tò lè mò đò yìm nhạc gù hẳn tà xì xì chê mà xì. Tô phía, tàu chì mưu huyền khẽ yào tùy mù. Mò đò yìm á lông gù. Lãn nạc gàng xì tà ấm nhạc gà yà tàn vị xì lì yà xì yà. Yà xì tông lì yào gà. Sài nụ mò đò gà tàn khát tàu tục xào lá chà bì. Tì bò sò bò xà chà xài bà huân chên xìm xì mì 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 ấy là chị tự gả cho bi, mọi đồ gạt gạt của lại tiền phụng bê đi. Ấy là ta truyền sai lầm với anh đi mà bé. Nào phải trả lại chị này à, mọi đồ gạt rồi vào cổ trong chị phải trả mà mù. Sư phụ nhà cả, chị hẹn là hẹn cho nên cha thì cô truyền lại nhà bi nào. Mọi đồ gạt đi lấy. Tôi nghĩ khi rằng em nhà trên sau liền, trong chị phải tự chú quỷ toàn thì cô truyền lại nhà bà ý. Chú mà sẽ chào này ở cha rồi mu, chứ không đi nhà này tôi cố trông nóng cha cha liền à. Bất lộ cháu nhau chọn chấp cha kể thì cô mù tù nam lấy. Đã khu đó chỉ thí, lúc đó cô sẽ lê đá ưu gồ, lần đá cảnh đá phuệm nhà gà, đá dạy đá mạng nhà bên phán xí trong nào này thì hụt xô liên. Phi nóng dụng nhà mà này ngay hiện đã gạt ra, nằm mệnh mà cao này thì cô gà, sáng cao xóa tập bò bảo mình này đi. Như tôi chỉ thí, thì cháu ngồi sáng xa dụng mà đuôi chân nó. Nê thì cô yên xài mô, đá khá nà đá phía phía xe lại phổ lô đi. Nếp chẳng nê thì tư trọt tố gà nê anh yê rô, giờ khu trọt bố yê yêu sáng chân yêu sáng là l nhiều lần chạy từ đuôi lên chỉ còn chỉ này đi, vì ta dùng nhẹ đuôi chỉ riêng à, cho xuyên trên núi gây ra tình nhà cô xây dọc chỉ bên đi, nhìn lại em mà số cô cho loài về, lúc nhau nhà lần ngồi sao phải ra bể lên mí, Willy nên là khen cô con thọc chỗ này to, đó biểu trên ngã ta ra rồi, chỉ ra ra tới tận đồ này, ấy nhà mà sai nô thà là đi, tôi về mẹ, mình đi gần đây à, mình đi gần qua đây nghe nè,
လက်နက်ကင်စစ်သားများပိတ်ဆို့ထားသောထွက်ပေါက်မနေ့ကအိမ်မန်ဆိုးတဲ့နိုင်ပင်ချုံနောင်ထားသူတွေလက်ခုပ်ထဲကရေပေါ်ဝါထို့တခဏနိုင်ပင်ဆန်နာတစ်ခုကသူကိုယ်တိုင်လွတ်လပ်ပေါ်ပါးစွာနေထိုင်ခဲ့ပါသောအမေရိကန်ပြည်ထောင်စုမှမြို့ငယ်လေးတစ်မြို့သို့ပြောင်းရွှေ့နေလိုက်ခြင်းသည်အမေရိကတွင်သူပညာသင်ကြားခဲ့သောကော်ရိုရာဒိုမိုင်းနှင်းကြောင့်မှအလုပ်အတွက်ကမ်းလှမ်းစာများတုတ်ချာမကြမကြရော
trap. Make swim ya, jam big at the lina yammy. The one ne do ne daro trap, gongs are moot low any dolly. Do trap any ya whiny be pee wee. The one would do so quiet bit on me. Do yare. One day see chinga lado, seven and dan ya jow. Sigh a dream ya, bagadi she dia see pian young laddie. Point lado the carbama, kneeling and do. A mount can drain do when labina. Set out lying up where my mamma yashiya go do la yadi. Is a top young old sauna do yashigo, long head or the neck hanga, signed to a booty. The one emma yadu jilia go, lia sit gen subject, yaman exa yuis a yama. They song to adire. The mount tatin a shandu go, now gen to arm yakulu, ting as a bea mehu. Yashiya got data can count on no go or what a big aya. A so by yashiga, do she my young lily be? To know a booty sanum. ခမည်းတော်မိကုန်းနေနေမိကျင်တယ်လေတန်းကပြော့ပြားမုံရတော့လဲမြက်ဖြာခင်းသားတော်နေညမော်ရင်ခြေစုံရက်နေတော်ဟန်ကချင်းချောက်တိအတွင်ဆောင်နေသည်ပါလီမန်လွှတ်တော်ကိုယ်စားလှယ်တယောက်အနေနဲ့အရှိပိုင်းတိုင်းတာဝန်ခံကနေရွှေမောင်ကိုပဲချုပ်တွေ့ကျင်တယ်ဆိုင်ကတင်းကြီးစွာပြောလိုက်ရာတခဏကြောင်အန်းအန်းဖြစ်သွားပြီအရာရှိကသူစကားကိုဆက်သည်ကျွန်တော်မေးတဲ့မိကုန်းတွေကိုဖြည့်ပြီးမှာပဲကနေနဲ့တွေ့ဖို့
ပြရလိမ့်မယ်ခမ ्या ကိုချုပ်ပြောပြီးပြီပဲနောက်ထပ်ဘာမှချုပ်မဖြစ်နိုင်ဘူးပြောပြီးတည်နဲ့ဆိုင်းကအရာရှိကိုမျက်နှာလွှဲ၍ကြောခံရနေလိုက်သည်ဆိုင်းထံမှပတ်တော်ပိတ်တုံ့မြန်မှုကြောင့်ဘိုးကြီးဆိုသူသည်အတော်တော်သားထွက်သွားပုံရသည်ခမ ्या သိမယ်နောက်မှနောင်နာရစီရမယ်ငေါငန်း၍တဆက်တည်းပင်တကားကိုစောင့်ပိတ်လိုက်ပြီးအပြင်းထွက်သွားသည်တွင်အခန်းတွင်းတစ်ခါပြန်မောင်းသွားပြီးဟိုနေရာတစ်ပြောက်ဒီနေရာတစ်ပြောက်ထရန်ချိုထရန်ကြားမှဖောက်ထွင်းဝင်လာသောနေကြည်တန်းမုံမုံဟွားလေးများထိုးထိုးထောင်ထောင်ရောက်လာကြသည်အဝေးစီလျှောက်သွားသောစစ်ဖက်နှံတန်းများတဖြည်းဖြည်းဆဲသွားသည့်အခါမြတ်ဖြာပေါ်တွင်ဆိုင်းတင်မြေခွေထိုင်လိုက်ပြီးမျက်လုံးမိတ်၍ဝင်သက်ထွက်သက်ကိုမှတ်သည်နှာသည်ဖြာမှထွက်သက်ဤနှွေးထွေးသောအထီးတွင်နှင့်ဝင်တက်ဤအိမ်မြသောအထီးတွေတို့အပေါ်အာယုံကိုစူးစမ်းစူးစိထားလိုက်သည်ထို့ပေမဲ့အချိန်ကြာကြာမရလိုက်နောက်ကျောဘက်မှအတန်တန်ကြောင့်အာယုံလွင့်သွားသည်ဆရာအခုကျွန်တော်တယောက်တည်းတာဝန်ကျနေပါတယ်ခဏကြာရင်လူလဲတော့မှာပါကျွန်တော်ကကချင်စစ်သားတယောက်ပါဒါကြောင့်ကချင်လူမျိုးပေါ်သစ္စာရှိပါတယ်ကျွန်တော်တို့ကချင်တွေကဆရာကိုအများကြီးလေးစားကြတယ်လို့ဆရာကိုကျွန်တော်ကူညီချင်ပါတယ်တကားမှာလက်တော်ဝါးစာများဟာနေသည့်အတွက်သူပဲလဲ၍နင်းချမ်းပေါ်တွင်စောင့်ကြောင်ထိုင်နေသောကချင်စစ်သားဆိုသူကိုဆိုင်းလန့်မြင်ရသည်သူအနီးပါတွင်တနတ်မရှိစစ်ဖက်နှက်ကိုချွတ်၍စောင့်ကြောင်ထိုင်နေခြင်းဖြစ်ရာအစင်လာရလေးစားမှုကိုထုတ်ဖော်ပြသနေခြင်းဖြစ်သလိုသူ၏အင်္ဂါယုတ်အထူးသဖြင့်ထင်ရှားပေါ်လွင်သောနာရန်ကတောင်နှန်းဒေသတိုင်းရင်းသားတို့ဖြစ်ကြောင်းသတိထူနေပါ၏ကျောက်တွက်ခမားပါလို့ဖို့စဉ်းစားထားလို့လဲဆိုင်း၏အမိစကားကိုကချင်ရဲဘော်ကတက်တက်ကြွကြွပြန်ဖြေသည်ဆော်ဝါလီနောက်ထပ်စားတဲ့ဆောင်ရေးပေးပါနောက်ထပ်လမ်းကြောင်းတစ်ချောင်းကမဟာဒေဝီစီကိုအရောက်ပို့ဝင်နိုင်ပါသေးတယ်မနေ့ကအေးလိုက်သောစားတိုးထွားလေးထက်ပြည့်ပြည့်စုံစုံရေးဖို့ချက်ချင်းစဉ်းစားလိုက်ပြီးဆက်ကိုအတိုးထွားလေးတစ်ခုတွင်ကောက်ခါငင်ငါရေးချလိုက်သည်သူစံဒီယခုစားကိုလှုပ်ဝက်ပြေးရေးလိုက်ရတယ်ကိုကိုရက်ဆောင်မြို့ဘာဒူးစကန်တစ်ခုမှာဖန်ထားကြတယ်ကိုကိစ္စအတွက်ခင်မောင်ချိုးနဲ့တိုမီခရစ်ကိုပြောပါကိုလာမိုးကိုလည်းပြောပါမီလီစီကလည်းအကူအညီရနိုင်တယ်မင်းကိုအရန်လွမ်းနေဒီမှာအချိန်ကြီးအလုံးစွစွဝဝပဲအကြခင်ကိုတို့ပြန်တွေ့ကြမယ်ကိုကိုကိုယူဆိုင်ပါဒါပဲချစ်စัจ जा ဆိုင်အလားတူရန်ကုန်မှမိတ်ဆွေချင်းမီရန်ကိုပေးဖို့လဲစာရွက်အပိုင်းစာလေးဖြင့်အေးလိုက်ပြန်သည်ချင်းမီရန်မှတစ်ဆင့်ဝင်းကြီးချုပ်ဦးနှုနှင့်အဆက်အသွယ်ယူပြီးအကူအညီတောင်းဖို့ဖြစ်သည်ဟော်ရီဆန်ဆောင်ကိုခမညာအရောက်ပို့ပေးနိုင်မလားပေးဖို့ရန်လိမ့်စာနေတကွာအိတ်ဆောင်ပြက်ကရင်စာရွက်ငလေးများပေါ်တွင်အတော်ရေးထားသောစာနှံဆောင်ကိုဆိုင်းကမ်းပေးလိုက်သည်ကျွန်တော်ဂရိပေးပါတယ်ဆိုပါလေနောက်တစ်ခုကျွန်တော်ပြောချင်တာကဒီနေရာကလူတွေကိုဘယ်သူမှမယုံပါနဲ့သူတို့တွေဟာအင်မတန်ရက်ဆက်ကြမ်းကြုတ်ပါတယ်
ပြောပြီးတင်နေကချင်ရဲဘော်ကညဉ့်ညံတာတာနောက်ဆုံးသွားပြီးဝါထင်အကျဉ်းခံရီတကားကိုပိတ်လိုက်သည်တောင်မြအကြာရင်မူပြင်ပမှလူတန်းခြေတန်တို့ကိုနားထောင်ရင်းအဆောင်ရဲဘော်များအပြောင်းလဲလုံနေကြောင်းဆိုင်းမန်းစာမီယာတယောက်တော့ရဲဘော်ဒီကပြင်ပကဘာကြီးနဲ့ဆက်သွယ်နိုင်မည်သူဤတခုရဲတော့မျောလင့်ခြင်းကိုတည်ဆောင်၍သွားလိမ့်ပြီ ရှခုဆိုင်းဖို့စောင့်နေရုံမှတပါအချမ်းမရှိတော့ပြီဟုတ်ကဲ့ပါရှင် Twilight over Burma ရဲ့အခန်းတစ်ကိုဖတ်ပြပေးသွားတာဖြစ်ပါတယ်အခန်းနှစ်မှာဆက်လက်ပြီးတော့ဆုံတွေ့ကြရအောင်နော်